1989ခုနှစ်မြန်မာနိုင်ငံတရားစီရင်ဆောင်စာမျက်နှာ39ဒေါ်အစနာဘီဘီခေါ်ဒေါ်အစီနာမာပီနဲ့ပြည်ထောင်စုမြန်မာနိုင်ငံတော်ပါနဲ့ဤစီရင်ဆောင်အော်ဒီယိုဘော့ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါ်ပြည့်ပြည့်ဖြူနဲ့တရားလွတ်တော်ရှင်နေဦးထိန်လင်းဦးတို့မိသားစုမှအစီအစဉ်ဆောင်ရွက်ပြီးဒေါ်တိတ်တီရီဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာပြင်ဆင်မှုတရားရုံးချုပ်တရားသူကြီးဦးကျော်တင်ရှိတွင်ဒေါ်အစနာဘီဘီခေါ်ဒေါ်အစီနာမာပီနှင့်ပြည်ထောင်စုမြန်မာနိုင်ငံတော်ပါနှင့်ပြည်မှုဆိုင်ရာကျင့်ထောင်ဥပဒေပုံမှန်200ရင်းပုံမှန်အရာတိုင်လျှောက်ချက်ကိုမဆိုင်မတွစစ်ချက်ရယူရန်လိုအပ်ခြင်းဆုံးဖြတ်ချက်တရားရုံးသည်တိုင်လျှောက်ချက်တစ်ခုကိုလက်ခံရရှိလျှင်တိုင်လျှောက်သူအားပြည်မှုဆိုင်ရာကျင့်ထောင်ဥပဒေပုံမှန်200အရာမဆိုင်မတွာစစ်ချက်ရယူရန်လိုအပ်သည်ရှောက်ထားသူအတွက်ဥမင်းလွင်ပဲခူးတရားရုံးချုပ်ရှိနေရှောက်ထားခံရသူများအတွက်ဥတင်ရှိဥပဒေဝင်ထမ်းအစ်စ်တဥတင်အောင်တရားရုံးချုပ်ရှိနေတရားရေးအကြံပေးဥပဟံတာဝန်မျိုးနဲ့တရားရုံးပြမှုဆိုင်ရာအမှုကြီးအမတ်1952မြင်းဆောင်88တွင်ဒေါ်အစနာဘီဘီကတရားလိုပြုလုပ်၍ဥလရွှေအပေါ်ပြမှုဆိုင်ရာဥပဒေပုံမှန်420 465 468တို့အရာအရေးယူပေးရန်တိုက်ရိုက်တိုင်လျှောက်လွှာကိုတင်သွင်းခဲ့ရာမြို့နယ်တရားရုံးကတိုင်လျှောက်သူဒေါ်အစနာဘီဘီအားပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှန်200အရာစစ်ဆေးပြီးရင်းဥပဒေပုံမှန်202အရာတာမွေရဲစခန်းမှုအားစုံစမ်းစစ်ဆေးရန်ပေးပို့ခဲ့ကြောင်းရဲစခန်းမှုထံမှအစီရင်ခံစားရရှိသောအခါဆွဆွဲခံရသူအပေါ်အရေးယူရန်အကြောင်းမရှိဟုသုံးသပ်ကာတိုင်လျှောက်လွှာအားရင်းဥပဒေပုံမှန်203အရာပါလတ်ခဲ့သည်အဆိုပါအမိန့်ကိုဒေါ်အစနာဘီဘီကမကျေနပ်၍ရန်ကုန်တိုင်းတရားရုံးသို့ပြင်ဆင်မှုတင်သွင်းခဲ့တော်လဲအကျဉ်းဤပါလတ်ခံရသဖြင့်ဒေါ်အစနာဘီဘီကတရားရုံးချုပ်သို့ဤပြင်ဆင်မှုကိုတင်သွင်းသည်အမှုမှာတောင်ဝင်မြို့နယ်ပုံနာကုန်းရက်ွက်နှင့်ဒေါ်အစနာဘီဘီကမိမိတို့သည်အမှန်223ဘိုလိန်လန်တွင်ရှိသော KET အလီယာပိုင်မြေပေါ်တွင်နေထိုင်လာခဲ့ကြောင်းရှောက်ထားခံရသူဦးလာရွှေကရင်းနေအိမ်ဥပစာတွင်စပွဲတစ်လုံးကလထိုင်တစ်လုံးဖြင့်အလုံးလုံးရန်အလား၅သဖြင့်တစ်လလျှင်၅ရန်ခ50ကျပ်နှုန်းဖြင့်၅ရန်ပေးခဲ့ကြောင်း1981ခုနှစ်တွင်ဦးလာရှိကရင်းနေအိမ်ကိုပြုပြင်ပြီးအောက်ထက်တွင်တစ်ဆက်ဖွင့်၍အထက်ခိုးတွင်မိမိတို့အားနေထိုင်စေမည်ပြောသည့်ကိုယုံကြည်၍ရင်းနေအိမ်မှပြောင်းရွှေ့ပေးခဲ့ကြောင်းနေအိမ်အားပြုပြင်ပြီး၍မိမိတို့အားနေထိုင်ခွင့်ပြုရန်ပြောဆိုရာဦးလာရှိကလက်မခံတော့ဘဲမိမိတို့အားပြောင်းရွှေ့စေရေးငွေကျပ်1000ကို26ရက်2018နေ့ဆက်ဖြင့်ပေးပြီးဖြစ်ကြောင်းစာချုပ်အတူကိုပြုလုပ်ပြီးပြသပြောဆိုလာကြောင်းဦးလာရွှေသည် KET အလီယာအမည်ဖြင့်ယနေ့တိုင်အမည်ပေါက်သောမည်ကို၎င်း၏အမည်သို့ပြောင်းလဲနိုင်ရန်အိုးအိမ်ဦးစီးဌာန၌ကြိုးပမ်းလျက်ရှိကြောင်းဖြင့်ဖော်ပြကား၎င်းဦးလာရွှေအပေါ်ပြည်မှုဆိုင်ရာဥပဒေပုံမှာ420 465 468တို့အရာအရေးယူပေးရန်ဟုတိုက်ရိုက်လျှောက်ထားရာမှယခုအမှုစတင်ပေါ်ပေါက်လာခြင်းဖြစ်သည်လျှောက်ထားသူကအဓိကပြင်ဆင်မှုအကြောင်းပြချက်အဖြစ်တင်ပြရာ၌ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ200အရာရဲဤအစီရင်ခံစာကိုအလေးထားသုံးသပ်ပြီးအမှုကိုပလတ်ခဲ့ခြင်းမျိုးမဖြစ်သင့်ဟုပြဋ္ဌာန်းချက်ရှိကြောင်းပြောင်းရွှေ့စရိတ်ငွေ1000ကျပ်ကိုအမှန်ပေးခဲ့ရုံမှန်လျှင်ရုံးရှိ၌ရိုးသားစွာခုခံခြေပါတင်ကြောင်းအချင်းဖြစ်မည်မှာနိုင်ငံခြားပြန် KET အလေးရအမည်ပေါက်နေပါလျက်ဒေါ်ရီထံမှဝယ်ယူသည်ဆိုခြင်းအတွက်ရုံးရှိတွင်အစ်စ်ခံတင်ကြောင်းဖြင့်တင်ပြထားသည်မြို့နယ်တရားရုံးအမှုတွဲကိုလေလာရ၌မြို့နယ်တရားရုံးသည်ဒေါ်အစနာဘီဘီအားပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ200အရာစစ်ချက်ရယူပြီးနောက်တာမွေရဲစခန်းမှုအားစုံစမ်းစစ်ဆေးတင်ပြရင်ရင်းဥပဒေပုံမှာ200အရာပေးပို့ခဲ့ကြောင်းတွေ့ရသည်ရဲစခန်းမှုကလိုအပ်သလိုစုံစမ်းစစ်ဆေးပြီးနောက်အချင်းဖြစ်မိကွက်ကိုဦးလရွှေကဒေါ်ရီဆိုသူထံမှ29ရက်6လ80ရက်နေ့တွင်တရားဝင်စာချုပ်ဖြင့်ဝယ်ယူခဲ့ကြောင်း
စာချုပ်ကိုတရားဝင်မှတ်ပုံတင်ခဲ့ကြောင်းဒေါ်အစနာဘီဘီအာပြောင်းရွှေ့စည်းရေးငွေ3000ကျပ်ကိုဦးလာရွှေကစာချုပ်ပြုလုပ်ပြီးပေးခဲ့သည်ဟုထုတ်စင်ကတသက်ဖြစ်စာချုပ်ပေါ်၌လက်မှတ်ရေးထိုးခဲ့ရသူများထံမှစုံစမ်းသိရှိရကြောင်းဖြင့်အစီရင်ခံတင်ပြသည်။ အစိုးရရုံးရှိအစစ်ခံချက်နှင့်ရဲရရှိဤစုံစမ်းစစ်ဆေးတင်ပြချက်များအရစွပ်စွဲခံရသူဦးလာရွှေအပေါ်လိမ့်လဲမှုလိမ့်လဲအတုပြုမှုနှင့်လိမ့်လဲရန်အလို့ငါလိမ့်လဲအတုပြုထားသောစာတမ်းအမှတ်အသားသုံးဆစီရန်အကြံဖြင့်လိမ့်လဲအတုပြုမှုဖြင့်ရေးယူရန်အကြောင်းမမြင်ဟုသုံးသက်ကပြစ်မှုဆိုင်ရာကြင်ထန်ဥရေပုံမှာ200သုံးအရတိုင်လျှောက်ချက်ကိုပလက်ခဲ့ခြင်းဖြစ်ကြောင်းတွေ့ရှိရသည်။ တရားရုံးသည်တိုင်လျှောက်ချက်တစ်ခုကိုလက်ခံရရှိရင်တိုင်လျှောက်သူအားပြစ်မှုဆိုင်ရာကြင်ထန်ဥရေပုံမှာနှိမ်ရအရမဆိုင်မတွာစစ်ချက်ရယူရန်လိုအပ်သည်မိမိအရေးယူပိုင်ခွင့်ရှိသောအမှုသို့မဟုတ်ပြစ်မှုဆိုင်ရာကြင်ထန်ဥရေပုံမှာတရားကိုးစက်နှင့်အရလွှဲပြောင်းလက်ခံရရှိသောအမှုနိုင်မိမိကိုယ်တိုင်ဖြစ်စေမိမိလက်အောက်ခံတရားသူကြီးကိုဖြစ်စေ သို့မဟုတ်ရဲရာရှိထံပေးပို့ရေးဖြစ်စေတိုင်လျှောက်ချက်ပါအချက်လက်များသည့်မှန်ကန်မှုရှိမရှိစုံစမ်းစစ်ဆေးနိုင်ကြောင်းဖြင့်ပြစ်မှုဆိုင်ရာကြင်ထန်ဥပဒေပုံမှာ200နှစ်၌ပြဋ္ဌာန်းထားသည်တိုင်လျှောက်သူ၏ယင်းဥပဒေပုံမှာ200အရအစစ်ခံချက်နှင့်ယင်းဥပဒေပုံမှာ200နှစ်အရစုံစမ်းစစ်ဆေးတွေ့ရှိမှုလို့အပေါ်အခြေပြု၍ ဆက်လက်အရေးယူဆောင်ရွက်ရန်လုံလောက်သောအကြောင်းမရှိဟုယူဆရင်းအကျိုးအကြောင်းအကျဉ်းချုပ်ကိုစာဖြင့်မှတ်တမ်းတင်၍တိုင်လျှောက်ချက်အားပလက်နိုင်ကြောင်းဖြင့်ယင်းဥပဒေပုံမှာ203တွင် ပြဋ္ဌာန်းထားချက်ရှိပေသည်။ယခုအမှုနိုင်မြို့နယ်တရားရုံးသည်မိမိထံရောက်ရှိလာသောတိုင်လျှောက်ချက်နှင့်ဆက်လင်း၍ပြစ်မှုဆိုင်ရာကျင့်ထောင်ဥပဒေပုံမှာ200အရ ဒေါ်အစနာဘီဘီအားစစ်ဆေးခဲ့ရာအရေးယူဆောင်ရွက်ရန်အကြောင်းမလုံလောက်သဖြင့်တောင်မွေရဲစခန်းမှုအားယင်းဥရေပုံမှာ200နှစ်အရစုံစမ်းစစ်ဆေးတင်ပြအစီရင်ခံရန်ညွှန်ကြားခဲ့သည်။ရဲရရှိ၏အစီရင်ခံစာအရဒေါ်အစနာဘီဘီ၏တိုင်လျှောက်ချက်နှင့်ဆက်လင်း၍ဦးလာရွှေအပေါ်ပြစ်မှုဆိုင်ရာဥရေပုံမှာ240အရ၎င်း ယင်းဥရေပုံမှာ468အရ၎င်းဆက်လက်အရေးယူဆောင်ရရန်လုံလောက်သည့်အကြောင်းမရှိကြောင်းတွေ့ရှိရသဖြင့်မိမိ၏တွေ့ရှိချက်ကိုမှတ်တမ်းတင်ကဒေါ်အစနာဘီဘီ၏တိုင်လျှောက်ချက်ကိုပြစ်မှုဆိုင်ရာကြင်ထန်ဥရေပုံမှာ203အရပလက်ခဲ့ကြောင်းတွေ့ရှိရသည်။ မြို့နယ်တရားရုံးဤဆောင်ရွက်ချက်မှာဥပဒေပြဋ္ဌာန်းချက်နှင့်အညီဆောင်ရွက်ထားခြင်းဖြစ်သောကြောင့်တစုံတရာဝင်ရောက်စုဖက်ရန်အကြောင်းမပေါ်ပေါက်ချေ။အလင်းတင်၍ဖော်ပြလိုသည်မှာဤရုံးသို့တင်သွင်းလာသောပြင်ဆင်မှုလျှောက်လာနှင့်အတူပူတွဲတင်သွင်းထားသည့်တာဝန်မြို့နယ်တရားရုံး၏အမိတ်အမိတ်ထူမှန်မှာမူလအမိတ်နှင့်ကိုက်ညီခြင်းမရှိဘဲကွဲလွဲစွာမိတ်ထူရေးကူးထားကြောင်းတွေ့ရှိရသည်။ ရင်းကိစ္စနှင့်ဆက်လင်း၍တပ်ဆိုင်ရာမိတ္ထူကိုစည်းနှင့်စီးစစ်သူတို့၌တာဝန်ရှိသည်။မိတ္ထူရေးကူးသူနှင့်စီးစစ်သူတို့မှလူပုဂ္ဂိုလ်တဦးတည်းကလက်မှတ်ရေးထိုးထားကြောင်းလည်းတွေ့ရှိရသည်။နောက်တွင်အလားတူဖြစ်ရမျိုးမပေါ်ပေါက်စေရန်မိတ္ထူကိုစည်းနှင့်စီးစစ်သူတို့အားလိုအပ်သလိုအရေးယူတင်ကြောင်းဖော်ပြအပ်ပေသည်။ ထို့ကြောင့်ဒေါ်အစနာဘီဘီခေါ်ဒေါ်အစီနာမာဘီဤတိုင်လျှောက်ချက်ကိုပါလက်သောတာမွေမြို့နယ်တရားရုံး၏အမိတ်ကိုအတီးပြု၍ဤပြင်ဆင်မှုကိုပါလက်ကြောင်းအမိတ်ချမှတ်လိုက်သည်။